distance နဲ့ displacement ကဘာတွေကွာခြားတယ်လို့ထင်တယ် distance ကိုမြန်မာလိုဘာသာပြန်မယ်ဆိုရင်အကွာအဝေးလို့ဘာသာပြန်လို့ရတယ်ဥပမာ point A နဲ့ point B က10 meter အကွာအဝေးရှိတဲ့သဘောမျိုး displacement ကိုကြတော့အရွေ့လို့ဘာသာပြန်တယ်အရာဝတ္ထုတစ်ခုရွေ့လျသွားတဲ့အရွေ့ဖြစ်တယ်တနည်းအားဖြင့်စမှတ်နဲ့အဆုံးမှတ်ရှိတယ်ဥပမာ point A ကနေ point B အထိ10 meter ရှိတဲ့လမ်းကိုကားတစ်စီးသွားမယ်ဆိုရင်အဲ့ဒီကားသွားတဲ့ခရီးအကွာအဝေး distance နဲ့အရွေ့ displacement အတူတူပဲဖြစ်တယ် distance ကလည်း10 meter displacement ကလည်း10 meter ဖြစ်တယ်ဒါဆိုရင်ဒီမှာအကယ်၍ကား point A ကနေ point B ကိုလည်းသွားတယ်တခါပြန်ပြီးတော့ point B ကနေ point A ကိုပြန်လာမယ်အဲ့တော့ဒီမှာကားသွားခဲ့တဲ့ distance အကွာအဝေးကစုစုပေါင်း20 meter ရှိတယ်ဒါပေမဲ့ကားရဲ့ displacement အရွေ့ကကျတော့0ဖြစ်သွားတယ်ဘာဖြစ်လို့လဲဆိုတော့ကားရဲ့စထွက်တဲ့အမှန်နဲ့ပြန်ရောက်တဲ့နောက်ဆုံးဆုံးဘက်ကအတူတူဖြစ်တယ်သဘောကမူလ position ကိုပြန်ရောက်သွားတဲ့အတွက်အရွေ့ displacement မရှိတော့တာပဲဖြစ်တယ် distance နဲ့ displacement ရဲ့နောက်ထပ်ကွာချက်တစ်ခုက distance ကအရာဝတ္ထုသွားလမ်းကြောင်းအကွာအဝေးဖြစ်ပြီးတော့ displacement ကကျတော့အနည်းဆုံးမြင့်ဖြောင်းအကွာအဝေးဖြစ်တယ်ဥပမာဘောလုံးတစ်လုံးကိုကန်လိုက်မယ်ဆိုရင်ဘောလုံးသွားတဲ့လမ်းကြောင်း distance ဖြစ်ပြီးတော့ဘောလုံးရဲ့အစမှတ်နဲ့ဆုံးမမြင့်ဖြောင်းအတိုင်းတဲ့အကွာအဝေးက displacement လို့သတ်မှတ်တယ်သဘောက distance ရွေးရှားတဲ့လမ်းကြောင်းအကွာအဝေးဖြစ်ပြီးတော့ displacement ကကျတော့စမှတ်နဲ့ဆုံးမဲ့မြင့်ဖြောင်းအကွာအဝေးဖြစ်တယ်တနည်းအားဖြင့် displacement ကို shorter distance လို့လည်းခေါ်တယ်နောက်ဆုံးကွာချက်ကတော့ distance က scalar quantity magnitude တစ်ခုတည်းရှိပြီးတော့ displacement ကကျတော့ vector quantity magnitude ရော direction ရောရှိတယ်ဥပမာကားတစ်စီးကအရှေ့ဘက်ကို10 meter သွားတယ်ဒီမှာဆိုရင်ကားသွားတဲ့ distance 10 meter magnitude တစ်ခုပဲရှိတယ်ဒါပေမဲ့ displacement ကိုကြည့်မယ်ဆိုရင် magnitude က10 meter အပြင်အရှေ့ဆိုတဲ့ direction ကိုပါဖော်ပြနေတယ်အဲ့ဒါကြောင့် vector quantity ဖြစ်တဲ့ displacement ရဲ့ physical quantity s အပေါ်မှာမျှတည်နေတာတင်ပြီးအသုံးပြုရတာဖြစ်တယ်